ဘာတွေကကောင်းဖို့မောင်ဆယ်လေးကလေးအားလုံးကိုစပြုမဲ့စကြောလာထားပါွယ်ပါကြောင်းလဲဒါကြောင့်မဲ့လဲပိန်တန်ရဟာပြန်လာကရန်ရှာညီကြီးနဲ့ဝေချွေမြေပလောက်ဒီပြစ်စစ်တဲ့ထပ်ပြီးတော့တပေးမဲ့ရင်းနေတဲ့စင်ငယ်ပြောင်းလဲပါကြောင်းလဲဒါကြောင့်မဲ့မိကိုစတွေ့တဲ့စာရင်လိုရင်နဲ့အေးရမဲ့တီ